ลโหลที่ตอกไปดีสมมาเปลี่ยนเลนส์ซื้อไล่ไปရှင်ทีนี้มาတော့ဒါတင်းကောင်းนี่တကူပေါ့เนาะဆိုတော့ဒီအိမ်ထဲမှာနေနေရဲ့ quarantine break အချိန်မှာဒီရာ I got a puppy yay သူ့နာမည်က brownie လို့ခေါ်ပါတယ်ဒါကတော့ချီပီလာကျမရဲ့အသက်နှလုံးဖြူလုံးဖြစ်ပါတယ်ဆိုတော့သူအခုမှ3လပဲရှိနေပူဒါမျိုးစားနေပါတော့ဆိုတော့သူကတော့ a little bit jealous ဖြစ်နေ jealousy jealousy ဖြစ်နေသူ့ကိုနည်းနည်းကင်လို့ရှိရင်ဆိုတော့ไอ้ตัวนี้เวจนูวะโอเคถ้าเราทีวีเนี่ยมาซีขึ้นนี่แหละพนักศิลป์มาเราทีวีอ่ะดีพนักศิลป์ကိုဘယ်လိုလုပ်ရှင်น่ะလဲဆိုတော့ဒီกระเดียวကိုထည့်ရှင်น่ะกระเดียวကိုထည့်ရှင်เนี่ยဆိုအဖေอ่ะทีวีကိုဘာလုပ်ပေးလဲဆိုတော့ Oh my god ဒီမှာတခါတည်းဒီဘက်မှာတင်ပြီးတော့အောက်ကသူอ่ะဘေးနဲ့ဒီလိုပေါ့เนาะအဲ့ဒါလိုဘိန်းနဲ့ slide လုပ်ပြီးတော့လိုချင်တာယူပြီး slide လုပ်ပြီးဒီထဲကိုထိုးထည့်လိုက်လို့ရတဲ့ဟာမျိုးအခုလုပ်ထားပါတယ်အဲ့တကြောင်မလို့ဒါဒီအခုဆိုလို့ရှိရင်ဟိုဒီခုဆိုလို့ရှိရင်ဒါရောဖက်နက်ဆိုင်ကိုရှင်းရင်းနဲ့အာဒီလိုအပ်တဲ့မင်္ဂလိတောင်မှာရှိတဲ့ဖက်နက်လေးပေါ့နော်အဲ့ကြောင်ပြပြတောင်းမယ်လို့စိတ်ကူးထားပါတယ်ဒီထဲကမှာဖက်နက်ဆိုင်နဲ့ရှင်းရင်းဒါဗီဒီယိုလို့ရိုက်ဖြစ်တာပါဆက်လက်ပြီးအပိတ်ကြပါဦးဒါတော့ဒီပြောချင်တာဒီဖက်နက်ကညာပါဒီဖက်နက်ကတီးပြီးအတွက်မရှိမဖြစ်ဒါမျိုးတီးမှာ2ယောင်ရှိရဲ့အာဒီကအမဲရဲ့နောက်အသားရတဲ့တယောင်ရှိရဲ့2ယောင်တပန်းကောက်ကနေဝယ်တာ brand ကလည်းဘန်ကောက်မှာ platinum မှာ brand တခုရှိရဲ့ကွာဒီနာမည်မှတ်မိဒါပေမဲ့အရန်ကောက်နေဈေးလေးကြည့်ရဲ့အရန်နဲ့ကောက်နေဟိုဘယ်လိုပြောမလဲတော်တော်လေးကိုစီးလို့ကောက်နေဒီရှိုးရှောက်တိုင်းအာ photo shoot ရှိတိုင်းအမဲဆိုဒါလေးကိုအသုံးပြတာများရဲ့ပေါ့နော်ခဏတည်းရတော့အကုန်လုံးကပူထဲမှာထည့်ရဆိုတော့တန်ရှင်းသိပ်လို့ကြရတော့လို့အော်ဒါဒီချိန်မှာထားမယ်ဘာဖြစ်လို့လဲဆိုတော့အမြဲစီးပြတဲ့ခဏဆိုအလွယ်တကူထုတ်လို့ရအောင်ဒီခဏကကြာတော့တကယ်လို့အာ heel နဲ့အတွက်လို့ရဆိုတော့တောင်းပြတယ် DNC ရဒါပေမဲ့ဒီနဲ့သိပ်မတော်ဘူးတစ်ဆိုင်နဲ့နေလေးကြီးနေအာ DNC ရှိုးပွဲရှောက်တုန်းကတီတီကိုလက်ဆောင်ပေးထားတဲ့ဟာလေးဆိုတော့ဒါတည်းကနောက်ထဲမှာပဲထားမယ်ပေါ့နော်သိပ်ပြီးတော့မတော်တဲ့ဟာဖြစ်တဲ့အတွက်ကြောင့်မသိပ်ဘူးပစိဖြစ်တော့ဒါလေးကိုထိမှုနောက်တစ်ခုကတော့ဒါဒီ heel ဒါ forever 21ကဟုတ်တယ် forever 21တော်တော်ကြာပြီဒါပေမဲ့ it's so good and it's so nice and so comfy ကွာဒီစီးကဒါနဲ့ပါဆိုလို့ရှိရင်ကောင်းတဲ့လောက်ရှိပြီအရန်အစင်ပြီးရဲ့အရန်နဲ့တီးတဘောကြာပြီဒီဇိုင်းလေးကလည်း it's a classic ဆိုတော့ဒါ my favorite heel တွေတစ်ခုပါဆိုတော့ဒါကတော့အများကြီးဖြစ်တဲ့ဟာဖြစ်တဲ့တောင်လို့ဒီရှေ့မှာထားမယ်ဒီဟာကတော့ဒီဒါလည်းလက်ဆောင်ရတာအနီလေးဟိုဟာဟိုကတိပါသားလေးနဲ့ဒါကတော့တိတ်အစီကြည့်ဖို့ပေါ့နော်အားလုံးဒါလေးကိုတော့နောက်မှာပြထားမယ်ဒါကတော့ဒီခုနပြောတဲ့ပထမဆုံးပြောတဲ့ဒီအမဲရောင်လိုမျိုးကိုအသားရောင်ဒါလည်းဒီရဲ့ကြိုက်တယ်ပြီးတော့ new color တွေဖြစ်တဲ့ကြောင့်မလို့အများနဲ့တုံးပြတဲ့ဒါပေမဲ့တခုမှကြိုက်တာတော့ဒါမြိုင်ဟိုဟာလမင်းလားဆောင်တော့တော့မြန်ခင်းနေနေနေလေဟုတ်ပြီအဲ့ဒါဖြောက်ဖြက်လို့တော့မရတော့ဘူးဒါပေမဲ့တိတ်မတည်တာအောင်ဆိုတော့ဒါလေးလည်းရန်သဘောကျတာဒါလည်းဉာဏ်စီးပြနေတဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့ရှင်းဆုံးမှထားမှာပေါ့နော်ဒါမင်းလေးရရှိတဲ့နဲ့ another heel glitter heel ဘလို့ဖြစ်ဒီလို glitter တခုရှိရဲ့ heel တွေတခုရှိတာကဒီလိုအများနဲ့သွားဖို့မင်းလာကြောင့်သွားဖို့တင်းတာသွားဖို့အလုပ်ကိစ္စမီးတင်သွားဖို့အတွက်တည်ပါတယ်ဆိုလို့ရှိရင်ဒီလိုမျိုးတောက်လည်းအရင်မမြင်တဲ့ဟာမျိုးဆိုအဆင်ပြေရပေါ့နော်ဒါကြောင့်ဒီလိုမျိုးယူလာတဲ့မင်းကလေးရောက်တော့မရှိဘူးဖြစ်ရှိတဲ့မှာလေဒီဟာကြတော့လုံးဝ must have every
every girl must have ก็อะไรสุดก็ New Bank Hill ที่ฮะเมื่อคืนนี้มาพามาไม่ชิวสุดนะมาพามาไม่ชิวจังเลยโอ้เลยท้าวพนักก็เซ็งเหมือนจะตีรู้สุดนะลูกตัวก็ไม่ได้เวียก็เนาะท้าวพนักก็สุดทำไมตัวช่วยเมื่อคืนนี้ท้าวพนักเสียตัวผมจะเอาวันนี้ไปทานชิมาซีเอทำไมตะคุตะลีไปไว้ท้าวเจเนสุดไม่ใช่ไม่เพียงเพียงจะน่าอ่ะแล้วดีนิวเทลบ้าดามโยโก้แม่ยังแต่ยังดามโยโก้ยังชิวสุดเลยเช่นแต่เบย์โอเคเช่นเบย์ลูกอีสานมา you can go wrong กว่ามาไหนถ้าพี่เอี่ยวก็เลยยังยังเนี่ยทำไม่พอเว้ยในนี้เลยที่ว่าเราเนี่ยเนี่ยสียายลุงคนเดียวเนี่ยหาไปชาร์จอะไรก็เนาะถ้าก็ไอ้เช่นนั้นนะไอ้ยังก็มาเลยไปยาเลยสิเนี่ยก็โอ้ยาเลยที่สุดาตัวจานนี้ตัวยุ่งจานนี้ถ้าก็มันจะไปดังตัวจานนี้ตัวยุ่งจานนี้โอ้มาตัวไปยาเลยสิเนี่ยต้องว่าเลยโปรดจานนี้เลยหัวเฉยๆทำเนี่ยเนี่ยเลยนะตัวลูกเฉยๆทำไมที่ยาเราไม่ได้ยูรุชิที่ยูที่ชอบอะအမှန်တကယ်ရှိသေးရှော့ကလုံးနာရကျင်တာမသိတော့တာနည်းနည်းကြောက်သွားတယ်။ဘာလို့တောင်းခဏရင်စီရောလေ။နာရတယ်ဘာလို့သိမသိရော။အဲဒါကြတော့သူကဒါလည်းအရှမန်မကပဲ။အရှမန်မကပဲ။သူကတော့ခုနလိုအပြောင်းသားတော့မဟုတ်ဘူး။သူနည်းနည်းလေးဟိုဟာဘယ်လိုလဲကတိပါလူမျိုးသားလေးအဝတ်သားလူသားလေးပေါ့။သူကတော့ဟိုဟာဘာလဲရှင်းရတာနည်းနည်းလေးခက်တယ်ကွာ။အဲ့လိုအကွက်တိပါထင်သွားပြီဆိုလို့ရှိရင်တော့တန်ရှင်းလုံးကတော့နည်းနည်းလေးခက်တယ်။ဒါပေမဲ့ဒီဒါမျိုးလေးရတယ်မိန်းကလေးတယောက်မှဒါမရှိမဖြစ်ပါဘူး။တီးရီဟာတီးရီကြောင့်ပန့်ဟီးလ်လေးကိုအရင်ကြိုက်တယ်။တီးရီပန့်ဟီးလ်ကိုလည်းအရင်ကြိုက်တယ်။ပြီးတော့ strap လိုမျိုးခုနလိုမျိုးဟို strap လေးတစ်ချောင်းနဲ့ကြိုးလေးတစ်ချောင်းနဲ့ဟီးလ်လေးအားမျိုးလေးအရင်ကြိုက်တယ်။မကြိုက်ဆုံးကပါလဲဆို white heel ဟိုလေးတင်ကြီးရဲ့လေး platform လို့ platform ဟုတ်တင်ကြီးရဲ့လေးဒီလိုမျိုးအလိုပါလေ။โอเคยามแหละไอ้โหลพนันเนี่ยสุดลงไม่ได้บาเปิ้ลโหเลยตีอ่ะดิแบโหเลยโหบาลานซ์มันหนีได้อยู่ในมาปาให้ดิแล้วชอบรู้สิเนี่ยตะคาเนี่ยก็กูไม่ทิ้งน่ะตัวก็ดีดอกเนี่ยจังดีโหลดอกสุดแล้วตะคาแล้ไม่ตอบดิไอ้โหลตะเผ่าเนี่ยหายาเลยโหตะเพียงเนี่ยหายาเลยแล้อยู่เสร็จแล้วปลุกคณะๆแล้อ่ะมาโหฉิฉะรอบปริมาณเนี่ยฉะรอบขวัญฉิสิฉิสิเลยๆว่ะฉิสิเลยไอ้โหลพนันเนี่ยแอร์จังโหล I don't like it ใช่ป่าวอ๋อไอ้ยายดีได้ตะบงจ่ายได้มาတော့ป่าวแต่บางทีอ่ะอะลุลุมีอะไรตัวจําไม่รู้กูดาวพนักก็ปองแต่မျိုးส่งชื่อเต็มเลยป่ะเนาะแต่แม้อย่างမျိုးส่งนี่ชื่อเต็มเลยแต่บางทีอ่ะจ้ะอเมยเนี่ยอเมียนต้องเวียนอ่ะเนาะสมมุติอเมยเนี่ยนิวกาลาเนี่ยเวียนอ่ะมั้ยอะยังอย่างซ้ําได้สมวยผิดปูบาลุเลยสอกูอต้องเหมือนมาสมมุติเนาะกูทีแรกไปจองทุราตัวนี้ขึ้นมาสมมุติอ่ะจ้ะทีโหမျိုးดาเลียก็เลยปองแต่นี้ได้ดาပြောမတော့တဲ့ဒီဇိုင်းလေးဆိုအမဲလေးဝယ်ထားတာပေါ့နော်ဒါလေးက Forever 21နောက်တစ်ခုကဒါမျိုး platform heel ကဒါစတော်တော်မှအာဒီထိတ်နိုင်ရယ်ဆိုနည်းနည်းလေးဟိုထိထားလိုက်ပါဖြစ်နေပြီဒါပေမဲ့ဒါ theory ပထမဆုံးအာ model ဆောက်လုံမဲဆိုပြီးဝယ်တဲ့ heel ဒါပေမဲ့ဘာဖြစ်လဲဆိုတီးရဲ့ခြေဖနှောက်ရန်သေးတယ်သေးတော့ဒါသေးရဲ့တစ်ဆိုင်ကြည့်အောင်ပဲလိုက်တဲ့တကြောင်မလို့ခြေဖနှောက်ကခဏခဏလွတ်တယ်ဒါပေမဲ့ဒီတောင်းအမြင်သေးရင်သဘောကျရဲ့သူကရှိုးရီပိုင်းရှောက်ပြီဆိုအရန်စီပြေပေါ့နော်ဆိုတော့တစ်ခါတည်းတော့ဆီးဖြစ်တယ်အရန်လမ်းလျှောက်ရမလို့ရဲဟာမဆိုဆိုလမ်းလျှောက်လို့ရှိရင်တီးရဲ့ဖနှောက်ကျွတ်ကျွတ်သွားတော့နောက်ပိုင်းမှာရှိုးချောင်းရင်တူမတုံးတော့ဘူးဖနှောက်ကျွတ်ပြီးတော့ချော်လဲမှာဆိုလို့ပေါ့နော်ဆိုတော့ဓာတ်ပုံရိုက်တဲ့ခါမျိုးကျရင်တုံးနေပေါ့နော်အခုနောက်ပိုင်းမှာဒါပေမဲ့တီးရုပ်ပြေကနေထွက်တဲ့ဒီလိုမျိုးခြေထောက်နဲ့ဒီဟိုဟာနဲ့ဟိုပတ်ပေးထားတဲ့အပတ်လိုဟာလေးလေအလက်စတစ်ပန်လေးလာအဲ့ဒါလေးနောက်ပိုင်းဝယ်လို့ရမယ်ထင်တယ်ဒီမှာသူများရေရှိုးပွဲမှာစီရင်တွေ့ဘူးရယ်သုံးတာပေါ့အဲ့ဒါမျိုးလေးကြောင့်တော့ဒါလေးပြန်စီပြင်မယ်တဲ့ဖြစ်သေးတယ်ဟာအရန်သဘောကြတယ်ဟေးလေးမှာပါဝယ်ထားပြီးတော့ဘာမှမသိရခဏအွန်လိုင်းကနေတွေ့လို့မှာတင်ကဘဲလေးအဲ့တင်ကဘဲဖက်နယ်လေးနဲ့တူလေးဆိုရန်သဘောကြတယ်မှာကိုမတော့လေဒီငွေချင်းညီမလေးတွေကအမဘယောက်ရယ်လွတ်တင်လို့နေဆိုဒါပေမဲ့မစီပြပါဘူးသူကအပြင်မှာစီးရဖက်နဲ့လည်းမဟုတ်ဘူးသူအင်းနေစီးဖက်နဲ့ဒါပေမဲ့အိမ်မှာကျတော့ဒီရခွေးလေးမွေးထားဆိုခွေးလေးရတံမျိုးကြိုင်ရန်သဘောကြိုင်လေးဒီလားဟိုကိုက်စရာလေးဖြစ်နေရောအဲဒါပေမဲ့ဘရောမစီးဖြစ်ဘူးဒါပေမဲ့ရန်ချက်လို့တိမ့်တိမ့်ထားဒီဖက်နဲ့ကလေးရောဆိုတော့ဒါဒီဝယ်ထားတဲ့ဖက်နဲ့ထဲမှာပြပြမယ်အခုအိနာပိုင်းဝယ်တဲ့ဖက်နဲ့မှာဈေးကြီးရတာပေါ့နော်ဒီရအာနှစ်မျိုးတက်တယ်အော်ရန်ကြီးအဲ့လိုမျိုးကိုပတ်ဆံကိုလေမလွယ်ဖက်နဲ့တုံတော့သဘောမကျဘူးအဲစားရလွယ်လို့ရှိရင်ပေါ့နော်ဒီရန်သဘောကျတယ်နောက်ပြီးတော့အရန်လည်း classic ဖြစ်တယ်ပြီးတော့အဝေးစားလည်းမရွေးဘူးလို့ထင်တယ်ပေါ့နော်အဝေးစားလည်းမရွေးဘူးလို့ထင်တယ်အဲအကြောင်းလို့ဒီဖက်နဲ့ကလေးကိုစွန့်စွန့်စားနဲ့မှားလိုက်တာပါဆိုအရန်သဘောကျပါတယ်ဒါလေးကအခုအမြန်စီပြီးတဲ့ဖက်နဲ့ပူတဲ့ပုံပြင်ထည့်ပြီးတင်းထားရပေါ့နော်ဘာလို့ဆိုခုနကပြောတဲ့အိမ်မှာခွေးရှိရောကြပါလေခွေးလေးရကြိုက်မှာဖလိုးကဆိုတော့
วเออตีอะไรตีซีทุกคนพนันพี่พี่เอพี่พี่ตามพี่ซีทุกคนเว้ยเป็นตัวชี้เอ้ยตีจะตุยดอพี่เชนายตุยพี่เลยที่บ้านเราตุยพี่มาเว้ยลูกเรามาป่าสกูเว้ยตีซีอยู่เลยอ่ะต้องจ้าตีเชนายตีแล้วเขาลูกเรามาเว้ยพี่มาจังลูกทำไปเลยตีเขามาต้องมันเป็นพี่เชียงเออเบียร์เนี่ยแต่เราลูกเลยซีเจนเนี่ยต้องเจนเนี่ยวันนั้นไอ้เด็กจะมาตีเช้าเช้าได้มาเว้ยเป็นเด็กพนันกันเลยเนาะดีจังเลยพี่ดาวตาลีเที่ยวแค่ทุ่งแท้ตาลีที่เที่ยวแค่ทุ่งแท้ที่ทุ่งชีรู้กูเนี่ยนี่อะไรมาบูดอกไปเนี่ยตอนที่เที่ยวมาชีนี่อะไรมาบูดอกพนักสั่งเนี่ยนี่อะไรไปจำรู้กันเนี่ยรู้กูยังชีรู้แล้วกูพนักเดียวเต็มเนี่ยนี่กันลิบไปชีพนักจะคุยดีแมงคลีเดียวเธอแมงคลีเดียวได้โดยชีเต็มชีไทยเดียวอาจจะชอบพนักเดียวเนาะไอ้อะไรก็ลองหัวเปียกๆตอนแรกที่เดียวเดียวเนี่ยดีแล้วก็สไลเดอร์ลูกของมาบ่เนาะดีสไลเดอร์เลี้ยวพยายามมันเนี่ยมันลูกไปเยอะทุกอย่างเลยได้แค่ยาพิจิตรวิทยาเดียวยังคู่พิจารว่าดีเรียนพนักสิ่งเช่นนี้หาเรียนได้ยากยังไงสุดหรออะไรมาที่นั่นตัวจานลิมเอ็งยังลิมไม่ใช่น้ำมันเต็มเนาะไปไป